ရဲ့ချက်အနေနဲ့ကတော့ရှင်းရှင်းလေးပါပဲဒီမြစ်စုံကိုကျမတို့ပြည်သူလူထုကမကြိုက်ဘူးမလုစေချင်ဘူးအဲ့ဒါကိုဟို2009စတည်ကြတဲ့ကကျမတို့စန့်ကျင်ခဲ့ကြတယ်နောက်ပိုင်းလည်းစန့်ကျင်လာတာပဲ2017မှာကျမတို့ဦးသိန်းစိန်လက်ထက်မှာခဏရပ်လိုက်တယ်ကျမတို့အလုံးဝမ်းသာအားရနဲ့ပဲကျင်းနှက်ခဲ့ရပါတယ်သူကပြောတာတော့သူတက်တန်းအတွင်ပေါ့ဟုတ်တယ်သူတက်တန်းပြီးတဲ့နောက်မှာထပ်ပြီးတော့လုဖို့ဒါပေမဲ့အဲ့ဒီချိန်တော့အတင်းနေရတိတ်မကြားခဲ့ရတော့ကျမတို့ကအေးအေးလေးနေလို့ရနေခဲ့တယ်ပေါ့ဒါပေမဲ့အခုကျတော့ကျမတို့လက်တလောကြားလာရတဲ့တင်းနေအရာဒီမြေဆုံဟာဆက်ပြီးတော့ခိုးဘက်ကလည်းတရုတ်ဘက်ကနေကချင်ပြည်နယ်ဘက်ကိုသွားပြီးတော့တွန်းအားပေးတဲ့ကိစ္စတွေလည်းကျမတို့ပြန်ကြားရတယ်ပြီးတော့ကမ္ဘာတင်းနေထဲမှာလည်းပြန်ကြားနေရတယ်ဆိုတော့ကျမတို့စိုးရိမ်လာပြီတော်တော်လေးကိုစိုးရိမ်လာဆိုကျမတို့ကအကောင်းဆုံးကိုမျှော်လင့်နေတာပေါ့ဘာလို့လဲဆိုတော့တိုင်းနိုင်ငံကိုယ်တိုင်ဟာကျမတို့ပြည်သူတွေကလည်းပါခဲ့တဲ့လေပြည်သူရဲ့ဆန္ဒကိုဦးစားပေးခဲ့တဲ့သူဖြစ်တဲ့အတွက်သူ့ကိုကျမတို့ကအကောင်းဆုံးမျှော်လင့်နေလေဒါလည်းအားကိုးလာဘူးအဲ့တော့ဒီကိစ္စမှာဒီလိုကျမတို့ဒီပူပေါင်းပြည်သူကိုအဲ့လိုသတင်းစကားပေးလိုက်တယ်ပါဝင်ဖို့အတွက်ကိုလည်းအဲကျမတို့တောင်းပန်တယ်ဆိုလို့ရှိရင်အဲ့ဒီကိစ္စကတိုင်းနိုင်ငံသွားတဲ့အခါမှာကျမတို့ဘက်ကစီလုံးညီညွတ်မှုအတွက်စီလုံးညီညွတ်မှုအဖြစ်ယူသွားနိုင်မယ်ပြီးတော့ကျွန်တော်ဘက်ကတရုတ်သမ္မတကြီးလည်းကျမတို့ရဲ့အုပ်ခွင့်ပေးစာကိုယူသွားပေးမယ်ဆိုရင်ကျမတို့အတိုင်းတက်တော့ပေါ့ကျမတို့ကတော့တိုင်းနိုင်ငံကိုအများကြီးကိုမျှော်လင့်လာပါရှင့်ဒါကကျမတို့ရဲ့အခြေခံအစစ်အဓိကရည်ကြီးတာကဒါကပြည်သူလူထုကိုကျမတို့ကဟောဒီနီလန်းတော့ရှိတယ်ဆိုတာချပြတာနံပါတ်၁ကအဲ့ဒါပဲအဲ့ဒီနီလန်းအတိုင်းရှိတယ်ပြည်သူလူထုဘလောက်ကကျမတို့ပါဝင်မှာလဲပြည်သူလူထုဘလောက်ကကျမတို့ကိုစန့်ကျင်မလဲကျမတင်လဲစန့်ကျင်မဲ့လူတော့မရှိဘူးအရာရီကိုကျမတို့အားလုံးချစ်ကြတာအလုံးချစ်တဲ့အတွက်တော်လာဆိုတာလဲနဲနဲတိတ်ပြီးတော့မများတဲ့ငွေပေါ့နော်အဲ့တော့အလုံးဟာအတူတူပါဝင်ကြောင်းလဲချစ်တဲ့စိတ်နဲ့နော်ဂုံတိတ်ခါပေါ့နော်ကိုယ်ဂုံတိတ်ခါညှို့အောင်လို့ရဲ့လေခြင်းဆိုတဲ့စိတ်မျိုးကနေငါတို့လုံနိုင်တယ်ငါတို့မြန်မာပြည်တွေဟာစီးလုံးတယ်ငါတို့ပြည်သူတွေဟာကိုရှေ့အစဉ်ဆက်ကတမိုင်းအစဉ်လာရှိခဲ့တယ်ဒီကိစ္စမှာလဲငါတို့မခံဘူးဘယ်လောက်ဆင်းရဲပါစေငါတို့လုံနိုင်တယ်ဆိုတဲ့အမြင်မျိုးအဲ့ဒီစိတ်ဓာတ်မျိုးအလုံးကိုရစေချင်တယ်အဲ့ဒီအလုံးရအောင်လဲကျွန်တော်ကဒီလိုစီစဉ်လိုက်တာဖြစ်လုံးလောင်းနေဆိုတာကတော့လေကျမတို့ငွေတယောက်ကိုဒေါ်လာထည့်တယ်ဆိုတာဟာလက်မှတ်ထိုးခြင်းပဲဒေါ်လာကျမနာမည်နဲ့ပေါ့ကျမတင်တင်ဝင်းဒီဒီမြေစုံဆယ်တီဆောက်ရေးကိုကန့်ကွက်တော့အားဖြင့်ရောချင်းငွေပေးမိအထဲတွင်ကျမဒေါ်လာပါဝင်ထည့်ပါသည်လှူဒန်းပါသည်ဆိုရဲကျမပေးလိုက်တဲ့ဆိုရင်ကျမနာမည်တင်တင်ဝင်းနဲ့ဒေါ်လာဝင်သွားပြီအဲ့ဒါဆိုရဲအဲ့ဒါဟာကျမရဲ့စိတ်ပေချာပဲကျမရဲ့လက်မှတ်ပဲအဲ့လိုပဲမြန်မာပြည်သူတဝိုင်းလုံးကတန်90ပဲရှိရှိတန်60ပဲရှိတယောက်ကိုဒေါ်လာလေးနဲ့ပေးပြီဆိုသူတို့နာမည်နဲ့ကျမတို့ကစည်ရင်ထည့်မှာပြီးတော့အဲ့ဒါကိုလည်းအမြဲတမ်းဒီဒီဟိုမှာ website မှာတင်နေမှာအဲ့တော့ကိုလှူလိုက်တဲ့ပတ်စံလေးဒေါ်လာတင်ငနဲ့ဝင်သွားတာကိုကျမတို့ကိုယ်တိုင်လည်းမြင်ရမှာအဲ့ဒါကျမတို့အတွက် signature ကြံပေးမယ်တတ်တတ် signature ကိုတော့မလုပ်ပါဘူးရှင်ကျမတို့ရဲ့ဒေါ်လာဟာကျမတို့ရဲ့လက်မှတ်ပါအခုလောလောဆယ်ရတော့ကျမတို့ရဲ့ဒီနေ့ရည်ရွယ်ချက်တည်ကျမတို့အတိုင်းမင်ကန်24ရက်နေ့မသွားခင်မှာကျမတို့ပြည်သူလူထုကိုဟောဒီလိုဟောဒီလိုတော့ကျမတို့ option ရှိတယ်ဆိုတာပြည်သူလူထုကိုရိုးရိုးစင်စင်လေးချပြတာပါအဲ့လိုချပြပြီးတဲ့နောက်မှာကျမတို့ရောကြီးပေးပြီးယူလို့ရတဲ့option ရှိတယ်ဆိုတာသူတို့သိသွားပြီးတဲ့နောက်ရောဒီပေးချင်ပါတယ်ပေးနိုင်ပါတယ်အရာဝီကိုပြန်ယူကြပါမယ်ဆိုတဲ့လူတွေကိုကျမတို့ကဟိုအတိပေးလိုက်တာကျမတို့ကိုယ်တိုင်လည်း ready ဖြစ်ပါတယ်ဆိုတာအတိပေးလိုက်တာပြီးတော့ရလာမယ့်အဖြေကတော့ဟိုဘက်ကတရုတ်အစိုးရနဲ့ဒီဘက်ကမြန်မာအစိုးရနဲ့ရဲ့သူတို့ဆုံးဖြတ်ချက်အဲ့ဆုံးဖြတ်ချက်ကြတဲ့အပေါ်မှာမူတည်ပြီးကျမတို့ရှေ့ဆက်ပြီးခြေလှမ်းသွားမှာပါအဲ့လိုဖြစ်လာပြီဆိုလို့ရှိရင်ကျမတို့ကြီးပဲမဖြစ်ဘူးကျမတို့မှာပညာရှင်တွေနောက်ထပ်ပညာရှင်တွေအများကြီးလိုတယ်စီးပွားရေးပညာရှင်တွေလည်းလိုတယ်ဘဏ်ပညာဘဏ်လုပ်ငန်းပညာရှင်တွေလည်းလိုတယ်အဲ့ကြရင်ကျမတို့အခုအကူအညီပေးမဲ့ဘဏ်တွေလည်းရှိနေပါတယ်အဲ့တော့သူတို့တွေလည်းအဲ့လိုတိုင်တိုင်းမင်းမင်းလုပ်ပြီးတော့ကျမတို့ရဲ့ဦးဆောင်ဦးရဲ့ဆရာကြီးတွေနဲ့အတူတူလုပ်သွားကြမှာဖြစ်ပါလိမ့်ရှင့်ကျေးဇူးတင်ပါတယ်